40 အောင်မြို့တော်တန်ဖိုးပြီးတာအနာဖို့စီပါလုပ်ငန်းဆောင်မှာနေရောနောက်ပါပြန်နိုင်ပြီမဲ့လမ်းစမ်းတက်ကြွစွာလုပ်ကွက်နေတာအနာဖို့စီရဲ့ကျေးဇူးကြောင့်ပေါ့အနာဖို့စီမှာဗီတာမင်စီနဲ့ဗီတာမင်ဘီအုပ်စုကိုပြည့်ဝစွာပေါင်းစပ်ပါဝင်တာကြောင့်ခွန်အားပြည့်ကျန်းမာစေခွန်အားပြည့်ကျန်းမာပြီးတနေ့လုံးနဲ့အနာဖို့စီ ပဲခူးတိုင်းဒေသကြီးအတွင်းကိုဗစ်လူနာတွေကိုကုသနိုင်ဖို့အတွက်လူနာ350ကိုကုသနိုင်မယ့်ကိုဗစ်စင်တာတစ်ခုကိုစီဘီပန်းကနေလူရန်သွားမှာဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတော့ပဲခူးတက္ကသိုလ်အတွင်းမှာရှိတဲ့တက္ကသိုလ်ဆေးရုံနဲ့စာသင်ဆောင်နှဆောင်ကိုကိုဗစ်စင်တာအဖြစ်ပြင်ဆင်ဆောင်ရွက်နေပြီးလက်ရှိဆောင်ရွက်ထားတဲ့အခြေအနေအရလူနာ150ထားရှိနိုင်နေပြီဖြစ်တယ်လို့ စီဘီပန်းရဲ့ဥက္ကဋ္ဌဦးခင်မောင်အေးကပြောပါတယ်။ပဲခူးတိုင်းဒေသကြီးဟာကိုဗစ်90ဖြစ်ပွားမှုများပြားနေတယ်လို့ရန်ကုန်တိုင်းဒေသကြီးနဲ့လည်းထိစပ်နေတာကြောင့်ကြိုတင်ကာကွယ်ရေးနဲ့ကုသရေးအတွက်ကူညီထောက်ပံ့ဆောင်ရွက်မှုတွေပြုလုပ်နေတာဖြစ်တယ်လို့သူကပြောပါတယ်။လက်ရှိအနေအထားကိုတွေ့ကြည့်လိုက်တော့ပဲခူးတိုင်းအားလည်းတော်တော်လေးအဖြစ်များလာတယ်။ဖြစ်များလာတယ်။နောက်တစ်ခုကပဲခူးတ
တွေရဲ့တော်တော်များများရန်ကုန်ကဖြစ်လာတဲ့တော်တော်များများဘကူးနဲ့ထိဆန်နေတာပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ဘကူးကိုလည်းကန့်နေပြီးတော့မှဒီကာကွယ်ရေးကုသရေးလုပ်ငန်းတွေကိုထိထိရောက်လုပ်နိုင်ရင်လည်းဒါအတိုင်းအတာတစ်ခုထိတော့ကာကွယ်ရေးရောက်နိုင်တယ်ဆိုပြီးတော့ဒါအဲ့ဒီ CB Center မှာတော့အော်တိုဘားလ17ရက်နေ့ကစတင်ပြီးကိုဗစ်လူနာတွေကိုလက်ခံကူတာမှုပေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်။လက်ရှိမှာတော့စင်တာမှာယောဂလက္ခဏာပြင်းထန်ခြင်းမရှိတဲ့ကိုဗစ်ပိုးတွေ့လူနာတွေကိုကူတာနိုင်မဲ့ဆေးဝါးစက္ကရာအထောက်ကူပြုပစ္စည်းတွေပြင်ဆင်ထားပြီးယောဂပြင်းထန်သူတွေအတွက်ကိုဗစ်ကူတာဆေးရန်နစီဗီယာဆေးတွေကိုလည်းအစိုးရထံကနေတဆင့်ဝယ်ယူသုံးစွဲပေးနိုင်ရေးကြိုးပမ်းဆောင်ရွက်နေတယ်လို့ CBB ရဲ့ဥက္ကဋ္ဌဦးခင်မောင်အေးကပြောပါတယ်။ကျွန်တော်ကတော့အစိုးရနဲ့ဤဖို့လုပ်နေတာကတော့ไอ้กะကျွန်တော်တို့ရဲ့ဒီ CV Center မှာเนาะဒီအချိန်လေးသိုးမဲ့သိုးရမဲ့လူတွေကိုဖေးလို့ဖို့အတွက်ကိုတွင်းဖို့เนาะကျွန်တော်တို့လှူဖို့ပေါ့เนาะဒီ CV Bank ကနေပြီး CV Center ကိုပြန်လှူတဲ့အတွက်ဥမာအပြင်တော့ကျွန်တော်တို့အလုံးတစ်ထောင်ဖြစ်မှာပေါ့ဥမာလှူလိုက်တဲ့အတွက်ကျွန်တော်တို့ကလှူပေးမယ်အဲ့ဒါကအစိုးရရှိရောက်သွားမယ်အစိုးရဒီ Center ပဲပြန်သုံးဖို့စီစဉ်ပေးရမယ်ဆိုတဲ့ဟာကြီးတော့ကျွန်တော်ကြီးနိုင်ပါတယ်အဲ့ဒီဟာရရင်တော့ခုနသိုးသိုးကဖြစ်တဲ့လူနာတွေဟာတက်တာပေါ့နော်အခုထရန်နာမှာပဲအဲ့ဆင်းလေတက်တာဝါရဲဆိုရဲဆိုရှိတော့ကျွန်တော်အဲ့အတွက်လည်းပဲအဲကုသလေးအတွက်ကိုလည်းကျွန်တော်ကြိုးပမ်းနေပါတယ်စီဗီစင်တာကိုရောက်ရှိလာတဲ့ကိုဗစ်ပိုးတွေ့လူနာတွေရဲ့ဆေးဝါးနဲ့စားသောက်နေထိုင်ရေးကိုလည်းစီဗီဘဏ်ကနေတာဝန်ယူလူဒန်းပေးသွားမှာဖြစ်ပြီးတရုတ်ဆောင်ရဲအောင်ဖြူဖြူကျော်သိန်းဖိုးချစ်စိုးပြစ်သင်းနဲ့ရှန်ထွန်းမြန်မာစာတို့ကစင်တာမှာရှိတဲ့ပိုးတွေ့လူနာတွေအတွက်စိတ်ဓာတ်ခွန်အားမြင့်တေးဖျော်ဖြေအသိပညာပေးရေးတို့ကိုလည်းပါဝင်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်ကျွန်မကတော့ဖူးဦးညွယ်ပါ